ကောင်းဝင်တဲ့ရောက်သည်နှင့်မကြော့ခင်မိုးပြည့်သူကိုစိုးကြီးကိုလိုက်ရှာနေတော့သည်အဝေးပြေးကားကွင်းတွင်ကားဒရိုင်ဘာအဖြစ်အလုပ်လုပ်နေသောသူ၏ခင်မိုးဖြစ်သူကိုစိုးကြီးကိုရှာရသည်မှာအလွန်ပင်ခက်လာသည်ဟဲ့ငါတို့မင်းဆရာကိုတွေးမိလားမကြော့သည်ကိုစိုးကြီးနှင့်အတူတွဲ၏အလုပ်လုပ်နေသောစပယာငါတို့ကိုမေးလိုက်သည်စောစောကတော့ကျွန်တော်တွေးလိုက်ပြီးတယ်စကိုင်းစတားဆိုင်ထဲမှာထိုင်နေတာဗျအခုဘဲဟုတ်သွားမှမသိတော့ဘူးကိုစိုးကြီးနေတော့ခတ်ပါတယ်အလုပ်ပြီးရင်အိမ်တန်းပြန်မလာဘူးဘီယာလေးတောက်တာပြောဘူးမပြောချင်မကြော်သည်ခင်မုန်းဖြစ်သူကိုစိုးကြီး၏နေ့တိုင်းဘီယာဆိုင်ထိုင်၍တောက်နေခြင်းကိုမနှစ်သက်တော်လဲပစ်ချ၍မရသောတောင်းတုပ်ကြီးဖြစ်နေသောကြောင့်တီးခံ၍နေရခြင်းပင်ဖြစ်သည်အတန်းကြာထိုင်ဆောင်နေမှသာကိုစိုးကြီးရောက်လာတော့သည်မကြော့ရောက်နေတာကြာပြီလားအခုအလုပ်ကိစ္စတစ်ခုအကြောင်းပေါ်လာလို့ခဏကြာသွားတယ်ကွာကိုစိုးကြီးသည်ဇနီးဖြစ်သူကိုပြုံးဖြည်းဖြည်းမျက်နှာဖြင့်မျက်နှာချိုတွေးလိုက်သည်တော့လည်းမပြောချင်ဘီယာလေးတစစရက်ကလေးတက်မြမြဟိုအကြောင်းပြဒီအကြောင်းပြအကုန်စင်ကြီးတို့ကြီးပဲမကြော့သည်စိတ်ဆိုးသောအမူအရာဖြင့်ကိုစိုးကြီးကိုစီး၍အပြစ်ဖွဲ့ပြောဆိုလိုက်တော့သည်ရှင်သမီးကိုတလို့အရန်ချူချားနေတယ်ရှင်ကလေးစီကံပြဖို့ပတ်စံနည်းနည်းလို့တော့မှရှင်ကျုပ်ကိုပေးလိုက်အောင်ဟုတ်လားအကိုသမီးလေးကိုဂရုစိုက်ပါကွာအကိုဝေးမှာရောကြော့ကိုစိုးကြီးသည်သူဤဆလွယ်တိုင်းထားသောလွယ်ထဲမှငွေတသိန်းကိုထုတ်၍မကြော့ကိုပေးလိုက်သည်တော်ဒီတစ်ခေါက်ကားမောင်းနားရင်စောစောပြန်လာခဲ့နော်ကလေးကတော့လွမ်းနေတာရှင့်အေးပါကွာစိတ်ချပါအခုဒီတစ်ခေါက်ကားမောင်းပြီးတာနဲ့အိမ်ကိုချက်ချင်းပြန်လာခဲ့မယ်သမီးလေးကိုလည်းပြောလိုက်သမီးအတွက်အယုတ်တွေအများကြီးဝယ်ထားခဲ့မယ်လို့ကိုစိုးကြီးရင်ထဲမှာအိမ်လွမ်းစိတ်များအပြင်သမီးကိုလွမ်းသောစိတ်များပင်ထပ်ပူး၍တိုးလာလေသလားမသိနေမထိထိုင်မသာဖြစ်နေသော